ကဲအဲ့တော့ညီကိုလေးအားလုံးပဲမင်္ဂလာပါအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကနေစီပါအဲ့တော့ဒီ Chelsea ကွင်းလင်ဆန်မှာဖြစ်သူ Andre Santos ကိုလေးအသင်းကခေါ်ယူခဲ့တယ်အဆင်ပြေခဲ့ပြီဟိုတော်တော်များများကဒီကစားသမားရဲ့ပုံစံကိုသဘောမကျကြဘူးဘာဖြစ်လို့လဲသူ့ဟာသူအခုလက်ရှိဘယ်အသင်းမှာပဲကစားနေပါစေကျွန်တော် Chelsea အသင်းကိုကျွန်တော်ဘာမှပြောတာမဟုတ်ဘူးเนาะသူအခုလက်ရှိဘယ်အသင်းမှာပဲကစားနေပါစေကိုလေးအသင်းကိုရောက်ရှိလာတဲ့အခါမှာအဆင်ပြေဖို့အတွက်ကျွန်တော်တို့အားလုံးညှော်လင့်ရမှာမဟုတ်ဘူးလားဒီရှေ့မှာကျွန်တော်တို့ကြည့်မယ်အီတာဆန်ကိုရီအသင်းကိုရောက်ရှိလာခဲ့တယ်အတ္တလန်တာအသင်းကနေဝေဖန်မှုအများကြီးရှိခဲ့တယ်သူကိုယ်တိုင်ကအသင်းကိုလာကျင်ခဲ့တယ်ကိုရီအသင်းကဈေးတန်လို့မတန်လို့ပေါ်ချောင်းကောင်တွေလိုက်ပြီးခေါ်တာတွေ100ဘုံ3ယောက်100တန်ကို3ယောက်ရွေးပြီးခေါ်တာတွေဒါတွေဝေဖန်တာတွေပြောဆိုတာညီကိုတို့ခဏရပ်ပါအောင်ကို့အသင်းကိုယုံကြည်မှုနည်းနည်းတော့ထားပါအောင်အင်နီယိုစတို့အလုံးလုံးပုံကိုကျွန်တော်တို့နည်းနည်းစောင့်ကြည့်ရအောင်မယ်အဓိကအသင်းဘက်ကလောက်ထားတာကရှင်းရှင်းလေးပဲဒါသမားတယောက်ကိုတန်ရာတန်ကြီးတဲ့ပို့ပြီးမပေးဘူးဘာလို့ဆိုတော့တခြားအသင်းတွေကျွန်တော်ဘယ်အသင်းမှကျွန်တော်မပြောဘူးเนาะတခြားအသင်းတွေကသမားတယောက်ရဲ့ပြောင်းရွှေ့ခြင်းကိုလိုရာတွေထက်ပိုပြီးတော့စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ခေါ်နေတဲ့အချိန်မှာကိုရီအသင်းကအဲ့လိုမျိုးကိုလိုက်ပြီးမလုပ်ဘူးလက်ရှိသတင်းတွေရဲ့ဖော်ပြချက်အရာပေါ့နော်ဘာလို့လဲဆိုတော့သမားတယောက်ကဒီတန်ကြီးပဲရှိမယ်သဘောတစ်ခုပေါင်150ပဲတန်တယ်150ပဲပေးမယ်ပို့လို့ချင်လားကိုရီအသင်းကတော့အေးအေးစစ်စစ်ပဲလက်ပြနှုတ်ဆက်ပြီးတော့ဒီပြန်ပွဲနေထွက်မယ်ဆက်လက်ပြီးစူးစမ်းမှာမဟုတ်ဘူးဘာလို့ဆိုတော့ငွေကြီးဖောင်းပွားတာကမှန်တယ်ဒါပေမဲ့ကိုရီအသင်းရဲ့အလုံးလုံးပုံကကျွန်တော်မှန်တယ်လို့ပဲကျွန်တော်ထင်တယ်ဒီဟာနဲ့ပတ်သက်ပြီးတော့ David Austin ကိုလည်းထောက်ပြထားတာရှိတယ်ကိုရီအသင်းအလုံးလုံးပုံတွေကအရင်နှစ်တင်နေဆိုလို့ရှိရင်အဓိကကြစ်လက်မှုတွေရှိခဲ့တယ် David Austin ကိုလည်းပြောကြထားတာเนาะကျွန်တော်ပြောတာမဟုတ်ဘူးရဘာလို့လဲဆိုတော့မမတယောက်ပြောင်းရွှေ့မယ်ဒီရှိမှာပဲကျွန်တော်ကြည့်မယ်ဟိုဘာလို့မသိရ Fernandes တန်စင်တာကမှတယောက်ကိုတန်ရတန်ကြီးထက်ပိုပြီးလိုချင်ကြတယ်အဓိကကိုယူနိုက်တက်အသင်းဖြစ်နေတယ်ဒီလိုအခြေအနေမျိုးမှာကိုရီအသင်းကနောက်ဆုတ်ခဲ့တယ်အခုချက်စီသမားဖြစ်သူခေါ်ခဲ့တယ်ပြောင်းရွှေ့ခြင်းအပိုစုကြီးအပောင်ဝင်ပေါင်150ဒီအခြေအနေမျိုးမှာအားလုံးကပြောကြတယ်ငါတို့အသင်းကဒီဟာနဲ့ပတ်သက်ပြီးလာမယ့်ရန်သူများဘာမှမျှော်လင့်ထားတာလဲဆိုပြီးတော့အားလုံးဝေဖန်နေကြတယ်ကိုအသင်းကိုအဓိကပြောနေရဆိုတာကကိုအသင်းကိုစိတ်ပူလို့ချစ်လို့ပြောနေရကျွန်တော်သိပါတယ်ဒါပေမဲ့လို့ကျွန်တော်ပြောနေတဲ့အရာတစ်ခုကကိုရီအသင်းရဲ့လုံးလုံးပုံကမှန်ကန်တယ်လို့ပဲထင်တယ်ကျွန်တော်အခုချိန်မှာဝေဖန်လို့မရသေးဘူးကျွန်တော်အပြစ်တင်လို့မရသေးဘူးဘယ်လိုအခြေအနေမျိုးမှာကျွန်တော်အပြစ်တင်ပြီးပြောလို့ရမလဲဆိုလို့ရှိရင်အသင်းကိုရောက်လာခဲ့ပြီအခုလာမယ့်ရာသီမှာစပြီအသင်းအတွက်အကျိုးမပြုတ်နိုင်ဘူးဘာမှအဆင်မပြေဘူးဒီကစားသမားတစ်ယောက်ကအသင်းအတွက်ဘယ်လိုအခြေအနေမျိုးမှာမှလိုက်အပ်ထဲဖို့အတွက်လူစားလဲပြီးအသုံးပြုဖို့အတွက်အဆင်မပြေဘူးဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်ကျရင်အသင်းကိုကျွန်တော်ပြောလို့ရတယ်ကစားသမားကိုကျွန်တော်တို့စိတ်တူပြီးဆက်ရမျိုးရှိလိမ့်မယ်ပြောဆိုလို့ရတယ်ဒီလိုအခြေအနေမျိုးမှာအသင်းကိုယုံယုံကြည်ကြည်နဲ့ညီကိုတို့စောင့်ကြည့်ဖို့လိုအပ်ပါတယ်အောင်ဆိုကျွန်တော်လည်းအခုသတင်းတွေကိုအများကြီးတင်ပေးနေရယ်ကွန်မန့်မှာကျွန်တော်အများကြီးတွေ့ရတယ်ငါတို့အသင်းကဘာကြီးလုပ်နေရလဲလိုအပ်နေတာဒါမျိုးတွေမဟုတ်ဘူးဘလိုလူမျိုးတွေခေါ်နေရလဲအများကြီးပဲပြောကြတယ်ဆိုတာကလည်းအသင်းကိုချစ်လို့အသင်းကိုအစင်မပြေမှာဆိုလို့ဆိုတော့ကျွန်တော်နားလေကျွန်တော်ကိုယ်တိုင်သိတယ်ဘာတွေကိုခေါ်နေရလဲဆိုတာကအဓိကကိုရီအသင်းရဲ့တာဝန်ရှိသူတွေ Ineos တို့ရဲ့လူခေါ်ရမှုပိုင်းမှာဒီ transfer ကာလအတွင်းမှာသူတို့ရဲ့အလုံးလုံးပုံကိုကျွန်တော်တို့အားလုံးစောင့်ကြည့်ကြရမယ်အနေထားမျိုးပါကျွန်တော်တို့အားလုံးမမေ့ထားဖို့တခုရှိတယ်ပြီးခဲ့တဲ့နွေရာသီ transfer ကာလအတွင်းအားလုံးပြီးသွားတဲ့အချိန်မှာ Fabrizio Romano ဆိုလို့ရှိရင်ညီတို့အားလုံးသိပါတယ်သူကိုယ်တိုင်ပြောခဲ့တဲ့စကားတစ်ခုရှိရယ်နော် Manchester United အသင်းကိုဘယ်တော့မှ short မတွက်ပါနဲ့ဆိုပြီးသူပြောခဲ့တယ်ဘာလို့လဲဆိုတော့လူခေါ်ယူမှုတွေပြီးခဲ့တယ်ပြီးသွားတဲ့အခါမျိုးမှာတကယ်လဲကိုရီအသင်းအတွက်အကျိုးပြုခဲ့တဲ့ကစားသမားတွေကိုကိုရီအသင်းကခေါ်ယူနိုင်ခဲ့တယ်ကစားသမားလေးရောက်လာခဲ့တယ်ဘာတော့ကိုသမားဖြစ်သူစင်နီလာမန်ကျွန်တော်အားလုံးကျွန်တော်ကိုယ်နဲ့အပါဝင်စိတ်ပူမှုတွေအများကြီးရှိခဲ့တယ်ကိုနာနာကိုအငှားချခဲ့ပြီးစင်နီလာမန်လေးကိုရောက်လာခဲ့တယ်အဲ့ဒီအချိန်တုန်းကဗာလဲအာဂျီတီနာကိုသမားဖြစ်သူဒီကိုသမားကိုခေါ်ဖို့အတွက်ကိုရီအသင်းကနီးစက်ဆုံးဖြစ်ခဲ့တယ်ဆိုပြီးမယ်လို့ကိုသမားခေါ်ယူမှုတွေမှာတာဝန်ယူခဲ့တဲ့သူကတော့ကိုသမားစင်နီလာမန်ကိုပဲကိုရီအသင်းအတွက်အရာခေါ်ယူပေးနိုင်ခဲ့တယ်ဒါမျိုးတွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အသင်းလုံးလုံးပုံတွေကကျွန်တော်စိတ်ပူနေတာတွေကတစ်ဖက်ကန်းရောက်နေလို့မထင်ဘူးလား။ဘာလို့ဆိုကိုရီအသင်းမှာကအဆင်မပြေတာအများကြီးရှိခဲ့တယ်။ချက်စီအသင်းကနေကိုရီတင်ရောက်လာခဲ့တယ်။အခုလက်ရှိမေဆင်မောက်အဆင်မပြေရရှိတယ်။မေဆင်မောက်ဆိုတဲ့ကစားသမားမျိုးကကိုရီအသင်းမှာအခုလက်ရှိကိုကျွန်တော်ပြောပြရနော်။ကျွန်တော်ဒီပြီးခဲ့တဲ့အရာကြီးကိုဝေးကြီးကိုကျွန်တော်မပြောချင်ဘူး
လက်ရှိမေဆင်မောက်ကိုရီအသင်းကိုရောက်လာခဲ့တယ်အကျိုးမပြူလားဆိုအကျိုးပြူတယ်သူပွဲချိန်အတွင်းမှာသူကစားခွင့်ရတဲ့အချိန်တိုင်းမှာမေဆင်မောက်ဆိုတာမှာကိုရီအသင်းအတွက်အရေးကြီးတယ်နေပြဖြစ်သူမိုက်ကယ်ခါရစ်ကိုယ်တိုင်ကလည်းမေဆင်မောက်ကိုတကယ်ကြိုက်နေတဲ့အနေအထားမျိုးအဓိကမေဆင်မောက်က injury ကြောင့်အမြဲတမ်းရုန်းကန်နေရကြောင်းလို့ကျွန်တော်တို့ကချက်စီးကသမားဆိုလို့ရှိရင်ကျွန်တော်တို့အားလုံးကြောက်နေကြတယ်အခုလက်ရှိရောက်လာဖြစ်တဲ့အန်ဒရီကသမားနဲ့ပတ်သက်ပြီးတော့ညီကိုတွေချက်တော့စောင့်ကြည့်ကြပါအောင်အများကြီးဝေဖန်နိုင်မစောပါနဲ့ကျွန်တော်တို့အားလုံးအသင်းကိုချစ်တာလည်းချစ်တာပေါ့စိတ်ပူတာလည်းစိတ်ပူတာပေါ့ဒါပေမဲ့လို့ချက်တော့စောင့်ကြည့်ကြပါအောင်လို့ပြောချင်ပါတယ်ပေါ့နော်ဟိုအသင်းနဲ့ပတ်သက်ပြီးတော့အားလုံးကချစ်ခင်လို့မလို့ဒီလိုမျိုးတွေးကြတာတော့မှန်ပါတယ်ဒါပေမဲ့လို့ကျွန်တော်တို့အားလုံးစောင့်ကြည့်ကြဖို့လည်းလိုပါတယ်နောက်တစ်ခုကျွန်တော်ပြောချင်တာပါလဲဆိုလို့ရှိရင်အခုကျွန်တော်တို့ United အသင်းကလက်ရှိဟိုအန်ဒရီဆန်တိုစ်ကိုခေါ်ယူနိုင်ခဲ့ပြီဒီကနေ့မှဖြစ်သူကိုယ်တိုင်ကပြီးခဲ့တဲ့2024တုန်းကသူကိုယ်တိုင်ပြောခဲ့တဲ့အရာတစ်ခုရှိတယ်သူကကျွန်တော် United အသင်းရဲ့ကိုယ်နဲ့သမားဖြစ်သူကစ်စမီရိုကသူ့ရဲ့ idol ဖြစ်ပါတယ်ဆိုပြီးသူကိုယ်တိုင်ပြောခဲ့တယ်အခုကစ်စမီရိုရဲ့နေရာကိုရီအသင်းကအစားထိုးဖို့တဲ့လူကြီးခေါ်နေခဲ့တယ်အခုအချိန်မှာကိုရီအသင်းကခေါ်ယူခဲ့တာကဟိုအန်ဒရီဆန်တိုစ်ကိုကက်စမီရိုနေရာအသီးသက်မဟုတ်ဘူးဆိုပေမဲ့လို့ဒရမာဖြစ်သူကိုယ်တိုင်ကကက်စမီရိုကိုသူ့ရဲ့ idol ဖြစ်သတ်မှတ်ထားတယ်ဒီလိုအချိန်မျိုးမှာကိုရီအသင်းကိုသူရောက်လာခဲ့ပြီကျွန်တော်အများကြီးစောင့်ကြည့်ဖို့လိုပါတယ်ဝေဖန်မှုတွေမစောပါနဲ့ညီကိုတွေအားလုံးပဲ relax ပါစိတ်ကိုအေးဆေးထားပါဟလာနော်ကိုရီအသင်းကကွင်းတဲ့အတွက်ကိုလည်းနောက်ထပ်လူ2ယောက်ခေါ်ဖို့ရှိပါသေးတယ်စိတ်ကိုအေးဆေးထားကြပါကျွန်တော်တို့စိတ်အသင်းကိုစိတ်ပူတာလဲပူတာပေါ့ဗျာဒါပေမဲ့အတိုင်းထက်လွန်ဖြစ်သွားတာကြီးကတော့မကောင်းဘူးပေါ့နော်ကွန်မန့်တွေတချို့တွေမြင်ရတာသိအဆင်မပြေဘူးဒီမှတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့လို့ဗျ